မောတိမာရဏဒနာနမောတိဒိဋ္ဌိသုဒနာနမောတိတန္တိဒုက္ခရာနမောတိတရဏံကရာမာရဏရဏံဒေဝဗုဒ္ဓမံကိလေသမံကန္ဓမံမြေစုမံအဘိသင်္ကာရမဟုစွတ်သောမင်္ဂအင်ကိုချုပ်ပဲဖြစ်စီတော်မူခဲ့ပါတော်မြတ်စွာဘုရားတေရှင်တော်မြတ်ဖရာမယမာကံဖရာတပိတော်တို့သည်နမောရှိကိုကြပါတော်သည်မြတ်စွာဘုရားဒိဋ္ဌိသူရဏသက္ကာယဒိဋ္ဌိတတ္တရာဒိဋ္ဌိဩစိတာဒိဋ္ဌိသာရှိသော62ပါးသောဒိဋ္ဌိတို့ကိုညွန်ပြတော်မူခဲ့ပါတော်မြတ်စွာဘုရားတေရှင်တော်မြတ်ဖရာမယမာကံဖရာတပိတော်တို့သည်နမောရှိကိုကြပါတော်သည်မြတ်စွာဘုရားတန်တိဒုက္ခရာငိမ့်တဲ့နိဗ္ဗာန်ကိုညွန်ပြတော်မူခဲ့သောမြတ်စွာဘုရားတန်တိဒုက္ခရာ1500ကိလေသာဗုဒ္ဓအလောင်းတတ်တို့၏ချုပ်ငြိရာဖြစ်သောမဘုံနိဗ္ဗာန်ကိုညွန်ပြတော်မူခဲ့ပါသောမြတ်စွာဘုရားဒေရှင်တော်မြတ်ဘုရားအာမယမကံဘုရားတပည့်တော်တို့သည်နမောတုသေမြတ်တော်လက်ဆုံးမောကာချီကိုဥညွှတ်ကြပါတော်သည်မြတ်စွာဘုရားတရဏံကရာကိုကိုယ်ရစေမံတရားတို့ကိုညွန်ပြတော်မူခဲ့ပါတော့မြတ်စွာဘုရားတရဏံကရာဘုရားစေဘုရားမှကိုကိုယ်ရတရားစေတရားမှကိုကိုယ်ကြသံဃာစေသံဃာမှတို့ကိုကိုကိုယ်ကြရဲ့လို့ကိုကိုယ်ရစေမံတရားတို့ကိုညွန်ပြတော်မူခဲ့ပါတော့မြတ်စွာဘုရားဒေရှင်တော်မြတ်ဘုရားမယမကံကိုကိုယ်ရစေမံတရားတို့ကိုလိုလားကြကုန်တော်သာတော်သမီးတော်ဘုရားတော်တော်တို့သည်နမောကာယဝစီမနောချိလယေအစ္စလီညွကြောလဆောမောကာရှီခောဥညွကြပါတော်သည်မြတ်စွာဘုရားဘုရားချမ်းသာသောအရိယပုဂ္ဂိုလ်ယူပြီးတော့ကြားဟောကြတရားနာကြမယ်ဒီနေ့သောဘုရားရှင်ဟောမိန်တော်မူခဲ့တဲ့တရားပေါင်းများများစွာတို့ကဥပရိပန္နတာပါဠိတော်အနုပဒဝေကာယကရတတိကိုရှင်းခံပြီးတော့ခန္ဓာဤထင်ရှားမှုပေါ်မှာခန္ဓာထဲမှာတကယ်ထင်ရှားရှိနေတဲ့အရှိခန္ဓာပေါ်မှာအသိဉာဏ်တို့ဖြင့်ထိုးထိုးထွေးထွေးမြင်အောင်ကြည့်ဖို့ဘုရားရှင်သည်ကာယကထာတတိလို့မိန့်တော်မူခဲ့တယ်ကိုယ်အမူအရာကိုစောင့်ကြည့်ကြပြောတယ်မြန်မာလိုပြန်လို့ရှိရင်ကိုယ်အမူအရာကိုစောင့်ကြည့်ကြဟုတ်လားဘာကိုစောင့်ကြည့်ကြအေးပါဠိလိုပြောရင်တော့ကာယကထာတတိတဲ့ခန္ဓာရဲ့ဖြစ်စဉ်လေးဒီခန္ဓာကိုယ်ထဲမှာထင်ရှားမှုတွေပေါ်မှာထိုးထွေးဉာဏ်တို့ဖြင့်မြင်အောင်စောင့်ကြည့်တဲ့အလို့ဟုတ်တယ်လားအဲ့တော့ခန္ဓာရဲ့ထင်ရှားမှုကိုထင်ရှားရှိခန္ဓာအရှိကိုတတိနဲ့ကြကြည့်ဖို့လိုတယ်ဟုတ်လားဘာအရှိကိုအေးအဲ့ဒီခန္ဓာဤထင်ရှားမှုကိုတကယ်အရှိကိုအရှိတိုင်းသိအောင်ကြည့်ဖို့လိုတယ်အရှိအတိကြိုက်အောင်ကြည့်အဲ့လိုလုပ်ဖို့ဘာနဲ့ကြိုက်ဖို့အတွက်အဲ့တော့အရှိခန္ဓာကိုကိုတတိလီနဲ့ကပ်ပြီးတော့ကြည့်လို့ရှိရင်မသိနိုင်ဘူးလားသိနိုင်ပါဘူးဟုတ်မကြည့်တတ်ရင်တော့မတွေ့ဘူးပေါ့နော်အဲ့တော့ဘုရားရှင်ကဒီတရားတော်မြတ်ကိုလွန်လည်ပြီးတော့2500ကျော်လောက်ကဇေတဝ
ပြီးတော့လဲဆိုတော့ငါရှိလို့မြတ်စွာဘုရားရှင်ကကာယကထာတတိကျင့်ပံများစွာစောင့်ကြည့်တော့ပုဂ္ဂိုလ်ဟာအလွန်ကျေးဇူးများတဲ့ကာယကထာတတိကိုအကျင့်ကြီးပံပံထထဆူဆူဆိုက်ဆိုက်ကြည့်နေတဲ့ပုဂ္ဂိုလ်ဟာကျေးဇူးများလာတယ်ဘယ်အလို့ငါကျေးဇူးများတယ်လဲမေးရင်မဖို့နေပါအတွက်အဲအတွက်ပါလဲ မညာပညာအတွက်ကျေးဇူးတွေများပြားချတယ်တဲ့အဲ့တော့ခန္ဓာကိုယ်ထဲမှာထင်ရှားနေတဲ့ထင်ရှားရှိနေတဲ့သဘောလေးတွေကိုထိုးထိုးထွင်းထွင်းလေးတွေစူးစူးဆိုက်ဆိုက်ကလေးတွေကြောင်းကြဆိုင်ပြီးတော့ကြည့်ကြည့်နေလို့ရှိရင်တဲ့အဲ့ဒီချိန်မှာ အာဟုတုတွေဝင်ဝင်ရပါမလားဟုတ်ပါဘူးအာဟုတုဝင်ဝင်မရရင်ကုတုတတ်တွေဖြစ်နေတာပေါ့ဟုတ်ပါဘူးအဲ့ဒီတော့ရသော်ဘုရားရှင်သည်ကာယကတ္တာတတိတရားကိုပွားများလို့ရှိရဲ့ကျေးဇူးများတဲ့ငါရှင်တို့အလွန်ကျေးဇူးများတဲ့အကြောင်းဘုရားရှင်မိတော်မူခြင်းကြောင့်တပည့်တော်တို့လည်းပဲဤတရားတော်မြတ်ကိုနာယူရတာ ကျင့်သုံးရတာကျေးဇူးများပါပြီလို့ပြောဆိုနေဘုရားရှင်ကြွအင်္ဂါတော်များစီဝေးပြီးတော့စကားပြောဆိုနေတဲ့ဘုရားရှင်ရောက်လာအဲ့တော့ဘုရားရှင်ကရန်တို့တဲ့ငါဘုရားမကြွခင်မှာကျင့်သုံးသင်တို့ဒီမပြီးမပြတ်သေးပဲနဲ့ဘာစကားဒီဝိုင်းပွဲပြီးပြောဆိုနေကြသလဲလို့ဘုရားရှင်ကမေးလိုက်တဲ့အခါမှာမြတ်စွာဘုရား ဖျားရှင်မိတော်မူအပ်သောဤကာယကတ္တာတတိတရားသည်ကျေးဇူးများတဲ့အကြောင်းကိုတပည့်တော်တို့ပြောဆိုနေကြပါတယ်။ဤကာယကတ္တာတတိကိုအချိန်မှမြတ်စွာပွားများသောပုဂ္ဂိုလ်တည်းဤအလွန်ကျေးဇူးများလာတဲ့အကြောင်းသုံးသက်တဘုံဤသာဧဘကမ္မနိဗ္ဗာန်တည်းဟူသောတောင်းကမ်းပေါ်သို့ရောက်ရှိနိုင်တဲ့အကြောင်းကိုဆွေးနွေးမိတပည့်တော်ဝမ်းမတက်တာဖြင့်ဆွေးနွေးတိုင်ပင်နေကြပါတယ်ဗျာလို့ချောက်ထားတော့ ရန်တို့မှန်တယ်ဤခန္ဓာကိုယ်ထဲမှာထင်ရှားအရှိကိုတတိနဲ့ကြည့်ရမယ်ပါတယ်လေထင်ရှားအရှိကိုတတိနဲ့ကြည့်ရမယ်ပြန်ပြောပါဦးထင်ရှားအရှိကိုတတိနဲ့ကြည့်ရမယ်အေးခန္ဓာ ရှားအရှိကိုတတိနဲ့စောင့်ကြည့်ရမယ်စောင့်ကြည့်ခန္ဓာကိုယ်ကိုကုန်တွေ့မယ်ဘာတွေတွေ့မလဲလို့မေးရင်နံပါတ်1 32ပါးသောဟောထာတာတို့ဖြင့်စုစည်းထားခြင်းကိုတွေ့မယ်ဟောတွေ့မယ်32ပါးသောဟောထာတာတရားတို့စုထားတာကိုတွေ့မယ် ဥပမာလေးတစ်ခုယဟန်တို့ငါဘုရားဥပမာသူပြောမယ်နာသတ္တသာတိသောလကောင်းနာသတ္တမယတပည့်တိသောလကောင်းလမ်းဆောင်လမ်းခွလမ်းလေးခွနဲ့အလားတွေတပုံပုံအယုတွေတပုံပုံအရေးတွေတပုံပုံအဆုတ်တွေအနှလုံးတွေအမြေတွေအဲဒါလို့အပုံလိုက်ပုံလိုက်အပုံလိုက်တောက်ကသွေးတွေခံပြီးတော့ ရဲပြီးတော့လမ်းဆောင်လမ်းကွာလမ်းလေးမှာခေါင်းတရှာအယုတရှာရှေးတရှာဖြန့်ကျက်ထားပြီးတော့လူတိုင်းလူတိုင်းရဲ့ကြည့်တဲ့ပုဂ္ဂိုလ်မှန်သမျှတဲ့မတ္တရိဇေယျာတွေပုံပြစမ်းပြည့်တွေမြင်ရတယ်လို့ပဲထိုနည်းတူစွာပညာမျောမြင်ကြည့်တဲ့ပုဂ္ဂိုလ် မိမိတဏ္ဍာနဲ့မှာသရာပညာရှိသောပုဂ္ဂိုလ်တို့သည်ဤခန္ဓာကိုယ်ကြီးကိုကြောင်းကြဆိုင်ပြီးတော့ကြည်တည်ရှိသောခန္ဓာကိုယ်ထဲမှာဆံမင်းတို့၊မွင်းင်းတို့၊ခြေသက်လေးတဲ့တို့သွားတို့အရေးတို့အရေးပါတို့
adaro, acoro, ayuro, yudin shendi udang, udin uma, nalo aso, ami, kana de golo ma batu ida nase, te shi tele pi tu esu esu jeng jeng e su de, aboda sena ba, batu ida nase aboda sena ba tu de, su cha, su chi cha do, kana jiba la lu, mi la li me de. Belo pogo minali malemi, pinya shito pogo. Drabinya shide pogo di kana gojigo, midi a shime chichi. Tiny zima chichi, yani zima chichi, bani zima chichi. Kana go to goloma, a shidigo. The diline kabido, songji den, jidan, jidema, kana go to goloma. Oh, so then the mother got her that dubbing, Tini lo Kana Jiva daga. Pray now, be done. Chapwe di shito. A ye do a ye bali. The bomb bong tale. A ladi, the bomb bong dale. A yuri, the bomb bong dale. Kanago by Kalizani. A yu, a yurigo. The body, a soti, a midi, a deadin, a lonely. The shiri. You didn't send you una uli umadiu. The bone, go lo bong down bong tale. Nado, the duido, you can see, can see, do. That's it, the lady is a jing and sad. Abora sent a body, a golo bone, we don't send a botality shito. Kana go to golo body, don't send a bath of gota that yandi shiba bola. Mamia ula. Yau jale, Maduido. Yau ja yellule, Madu, Mima yellule, Mabogo, Drawalo, Maduido, Babene, Badi yani, and Pijani Bali. Those are the bottom of the other end. He needed a Kana Jiba la Lu. Me made it. How the la? Eddie, those are the bottom of God at the other end. This out of the Holy Kana going. Nedazia, Dredazia, or Shiba, Omala. Oh, both of China, Libya, Jing, Jing, Edubin, Jebat, the Kana go, you people, the people in it. I remember Lingia that the Kana go, Yiba go, Batukuma, Tayazia, Maji, Batukuma, Nedazia, Maji. Oh, a yidu yivali, neta ziyamachi, a yuri, adadi ule, neta ziyamachi, jori, neta ziyami, a yule, neta ziyamachi. Ude uwa, nalone, asodi, adadi. Neta ziyamachi, bu, changing, adi, neta ziyami, tukuluma. Takuzi, takuzi, takuji, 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 bido, jila. Nyane, no? Nyanine, the lonely, kwese, bido, jila, jila, kana, tukuluma, bemalenga, bemalebo, bemaletado, bemalechisia, bemaletu, adazia. Bemale Nedesia, Bemale Mianuzia, oh, Kanakina, Gina, Gina, Machine, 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 Machine. Hola? Pasuba, Machido, that with him. Oh, I knew a Nago, I go hold the loting and a Chanda loting and a short landing and let's have that up. Kana de Goloma, those and the Bala Goda that the picture been a Kana Jibala. Those and the Bala Goda that Madaba, Badakuma, Mashibala. Devonjin, and a tau tau jinji, oh, don't judge the machine at Kana Goyi Bala. Sisu, we're going to Kana Goyi Bala, a sheep bomb, huh? The dinner cabido, Gido Dime. Hold it up. A sheep Kana bomba, a dili cabido, Gidan Gina Bogo, a Bogo, and a Gidan Bogo Babime, Dime. Majida, you know. Always that, then are the other way. Always that Melo Dana Meloni, Kabi Gide Bogu de Jara, Amalia, Mine Mamala. Tayamolo Yogiro, Dea Suda, Amango Manda Gida Lono, Ama Shigo, Nyadina Gida Alo, Dambiobao, Ama Shigo, Nyadina Gida Alo, Dea Alo, Dea Ado, Dea Nalongu, and Edea de Share, Kanagoya Dea Manda Suda, Ba Shigo. Ama Ashigo,
ญาติเนี่ยជីတဲ့အလက်ကိုလှောက်တာပဲပြန်ပြောပါဦးအေးအမှန်ရှိနေတဲ့တရားတွေကိုญาติเนี่ยကပ်ပြီးជីတဲ့အလုပ်ပဲကဲဘုန်းကြီးတို့တရားဓမ္မတွေကအဲ့ဒါလို့အမှန်ရှိနေတဲ့တရားတွေကိုญาติเนี่ยမကပ်ပဲနဲ့ခန္ဓာကိုယ်ကြီးကိုကဲတဏှာအာယုံတို့ရဲ့ជីလောဘအာယုံဒုသအမောအာယုံနဲ့ជីဟုတ်တယ်လားတဏ္ဍမာနဒိဋ္ဌိပပိစတရားတို့ပြန်ရှုံကုန်ပြီးတော့ကြိချုနေသေးသည်မြတ်ကာလပတ်လို့ချမ်းသာခြင်းအမှန်တရားကိုတွေ့နိုင်ပါမလားမတွေ့ပါဘူးချမ်းသာခြင်းအမှန်တရားကိုမတွေ့တော့ပါဘဲနဲ့ဩဒီကုလုံးမှာအပုတ်အသောတွေသူတော်တန်းနဲ့ဂိုတော်ကြီးနဲ့တွေ့တဲ့ခန္ဓာကြီးပါလားအပုတ်ထုတ်ကြည့်နေတွေ့တဲ့ခန္ဓာကြီးပါလားဂုံဒီအိတ်တဲမှာခွေကောင်းမှုတွေနွားကောင်းမှုတွေငါးတွေအသားတွေပစွန်ဆာရှိတဲ့အပုတ်တွေကိုရောပြီးထည့်ထားသောဂုံဒီအိတ်ထဲမှာထည့်ထားသောအပုတ်ထုတ်ကြည့်လို့ပဲဟုတ်တယ်လားခန္ဓာကိုယ်တစ်ကိုယ်လုံးမှာလည်းပဲအပုတ်တွေထည့်ထားတာပါလားလို့မတွေ့ရဘူးလားဘာတွေကိုထည့်ထားတာအကောင်းတွေလားအဆိုးတွေလားအဆိုးတွေမကောင်းဆိုးပါးဒီခန္ဓာတစ်ကိုယ်လုံးမှာထည့်ထားတာပဲအဲ့ဒါလို့ဉာဏ်နဲ့တရားဓမ္မတွေအချင်းချင်းပမာတက်တဲ့အမှန်ရှိကိုညာသိနဲ့ကြည်နေရမယ်နော်ဘာရှိကိုအေးအမှန်အရှိကိုညာသိနဲ့ကက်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 ပြီးတော့ကြည်နေမယ်ကြည်နေမယ်ကြည်နေမယ်ဆိုရင်ตายာเสียရလဲမရှိတော့ဘူးတွေ့တာเสียရလဲမင်မောเสียရလဲခိမင်းเสียရလဲမရှိတော့ဘူးဘာဖြစ်လို့မရှိတာလဲမေးလို့ရှိရင်အမှန်အရှိကိုညာသိနဲ့ကက်ကြည့်လို့ပြန်ပြောပါဦးအဲ့ဒါလို့အချိန်မှများစွာကြိချုသည်ရှိတော့ကြံစည်ခြင်းဝိတ္တတိကင်းပြီးတကလယဟန်တို့ကမ္မထံအာယုံတို့ရှိချုတင်ပြီးတော့ရာဂငိမ့်ရာဒေါသငိမ့်ရာမောဟငိမ့်ရာတို့ကြည်စုပြုသွားလိမ့်မယ်လို့ဘုရားရှင်မဟောဘူးလားယဟန်တို့နောက်တစ်မျိုးငါဘုရားပြောပြမယ်နားထောင်ဤခန္ဓာကိုယ်ကြီးဒီကဓာတ်ကြီးလေးပါတို့ဖြင့်ဖွဲ့စည်းထားတဲ့ခန္ဓာကိုယ်ကြီးပဲဟောပြန်ပြီးတော့ကာယကတ္တသတိနဲ့ပတ်သက်ဘုရားရှင်မိန့်တော်မိန့်နေမှုပါပြီ။ဟုတ်ဟုတ်ပြန်တယ်။ဗာလေးပါးတွေဖွဲ့စည်းထားပါလိ။ဩတက်ကြီးလေးပါပထဝီတက်ဒီနဲ့ပြည့်ပြည့်မနေဘူးလား။ဩခန္ဓာကိုယ်တစ်ခုလုံးမှာခန္ဓာကိုယ်တစ်ခုလုံးမှာတို့ကြည်သမ်းပါအောင်နေသိနေတိုင်းအပုပ်တို့တွေစတော့ပြီးတော့ဩအသားဒီငါးဒီအရှိုးရှင်ဒီဖန်ဒီခါဒီနဲ့အမျိုးစုံမထက်ထားဘူးလား။ဒါပါဒီထက်ထားတာပထဝီတွေပဲ။ဟုတ်တယ်လား။မည်စည်းဩဇာတွေပဲဟုတ်တယ်လားခန္ဓာကိုယ်ရဲ့ပထဝီဓာတ်တွေအမျိုးစုံစားစရာတောက်စရာတွေထည့်ပြီးထားတော့အဲ့ဒါကိုလို့ထည့်ထမ်းတော့ပထဝီဓာတ်ခန္ဓာကြီးကိုကြည့်လိုက်ပြန်တော့တော်စရာလားစစ်ဆုပ်စရာလားစစ်ဆုပ်စရာပါနှစ်သက်စရာတွေ့ပါဦးမလားပထဝီဓာတ်ကိုတကယ်လို့ညာနေကြီးဟုတ်တယ်လားဘာတကယ်မှနှစ်သက်စရာတွေ့တာသာမရှိဘူးဆိုတာသဘောပေါက်လာရမယ်ဟုတ်တယ်နော်အဲ့တော့မာသဘောပြော့သဘောလေးကိုအဲ့ဒီပရမတ်ဆက်လိုက်ပြန်တော့မာသဘောပြော့သဘောဖြစ်ပြန်ရောအဲ့ဒီမာတဲ့သဘောပြော့တဲ့သဘောမှန်တယ်များတယ်ခိုင်မြဲခြင်းရှိပါဦးမလားဉာဏ်အလုံးနဲ့ခန္ဓာကိုကြည့်ရမယ်နော်ခန္ဓာကိုဘာလုံးနဲ့ကြည့်ရမယ်အဲ့ဒီတော့မိမိရဲ့စိတ်ဆင်ထဲမှာခန္ဓာဖြစ်စဉ်လေးကိုထိုးထွင်းဉာဏ်တွေဖြင့်ကြည့်တတ်တဲ့ပုဂ္ဂိုလ်ကြီးရအမှန်ကမှန်တဲ့ကြည့်နေဩခန္ဓာကြီးရအင်းဓာတ်ကြီးလေးပါတော့ဖွဲ့စရာပထဝီဓာတ်ကြီးနဲ့ပြည့်ထပ်ပြည့်ထားတာကိုအဲ့ဒီပထဝီဓာတ်ကမြလက်လို့ရှိရင်နေလို့ထိုင်လို့ရသေးရဲ့လားပြန်ပါလို့ရပြန်ဖြည့်ရတယ်ပြန်ပါလို့ရပြန်တယ်ထပ်ဖြည့်ရတယ်ဘာလို့ဖြည့်ပြည့်ရတဲ့ဆိုတော့လက်သွားပြီးကုတ်ခန်းသွားတာကိုကုတ်ဆုံးသွားတဲ့ခါခဏလေးပါခန္ဓာကိုယ်နေလို့ထိုင်လို့အဆင်ပြေပါဦးမလားထပ်ထိုင်နေရတာပဲမထူတဲ့တွေထပ်ထည့်နေရတာပဲအဘောဓာတ်တွေရည်ဓာတ်တွေဘာလို့ပေးနေရတာခန္ဓာခဏရည်တော့ပေးနေရတာပဲရွှေတွေထွက်လိုက်ဟုတ်တယ်လားအဲ့ဒါလို့ခန္ဓာနာအဘောဓာတ်တွေကခန္ဓာနာယူစည်းပြီးဖွဲ့စည်းထားလိတော့ဩခန္ဓာတကောတို့မှာပထူဓာတ်တွေပြည့်ကြအဘောဓာတ်တွေပြည့်ကြအေးအဲ့ဒါခန္ဓာကြည့်လိုက်ပြန်တော့ကြအေးဒါလို့ပူလို့ခန္ဓာအေးပူတွေနဲ့ခန္ဓာကိုယ်ထဲမှာပြည့်ပြီးမနေဘူးလားထည့်လိုက်တဲ့အစားစာမှန်တယ်မြတ်ဒီကိုတိဇောတက်ပါစကတိဇောတက်ကမရှိပြီးရင်လည်းပဲဟောဒီပထဝီဓာတ်ဒီဟာမကျင်ညက်ဘူး
ဟုတ်တယ်လားပတိဝိတ္တတိဟူသောအာဟာရတ္တရဲ့မကြည်ညက်သောတိဇောတ္တကချက်မပေးတဲ့ခဏပါစကဓာတ်ကမဖြစ်စည်းပဲမဖြစ်စည်းဘူးဆိုရင်ခန္ဓာကိုယ်ကြီးမှနေလို့ရပါအောင်မလားဟာခန္ဓာတော့အစာမကြည်တော့ဘူးတဲ့ဟောတိဇောတ္တကမလှုပ်ရှားဘူးဟုတ်တယ်နော်အာခန္ဓာအစာမကြည်တော့ဘူးတဲ့ဘာကြီးတောင့်သွားပြီတဲ့ခဲနေတယ်တဲ့ဝိမသွားဘူးတဲ့နေသွင်းတပတ်လောက်ရှိပြီတဲ့ဟာအဲ့ဒါဗာဒဖောက်လာပြီပထဝီဓာတ်ကဘာလို့ပထဝီဓာတ်ဖောက်လဲဆိုတေဇောဓာတ်ကအလုံးမလုံးလို့ဟုတ်တယ်လားအဲ့ဒီတော့သူ့ကိုအိုးအာဘောလေးထဲအမျိုးစုပြင်ရပြန်ရောခန္ဓာကြီးကဲပထဝီဓာတ်နဲ့ပြင်လို့မရအာဘောဓာတ်နဲ့ပြင်အာဘောဓာတ်ပြင်လို့မရတေဇောဓာတ်နဲ့ပြင်တေဇောဓာတ်ပြင်လို့မရရင်ဝါယောဓာတ်နဲ့ပြင်ဟုတ်တယ်လားဓာတ်ကြီးလေးပါလို့ပြင်ဘာလို့ပြင်နေရတာပြုတ်ပြင်နေရတာကိုဒါပေမဲ့ဘယ်လောက်ပဲပြုတ်ပြင်မညာတော့လဲပဲဒီဓာတ်ကြီးလေးပါတို့ပြင်ဖွဲ့စည်းထားတော့ခန္ဓာမှန်တိုင်းများတို့သည်အမြဲတမ်းဘာဖြစ်နေတယ်ပစ္စည်းနေတာပဲဘာဖြစ်နေပါလိပစ္စည်းနေတာပဲဟုတ်တယ်လားအဲ့တော့ပစ္စည်းနေတဲ့သဘောဟာဘယ်သူတွေပစ္စည်းနေပါလိမလဲဟုတ်တယ်လားဓာတ်ကြီးလေးပါတွေပစ္စည်းနေတာပေါ့ဘယ်သူပစ္စည်းနေပါလိဩပစ္စည်းတာလည်းပဲဓာတ်ကြီးလေးပါပဲဟုတ်တယ်လားခန္ဓာကနေတည်နေတာလည်းပဲဓာတ်ကြီးလေးပါပဲတည်ပြီးပစ္စည်းနေပစ္စည်းကုန်ကန်ပစ္စည်းသွားတာလည်းပဲဓာတ်ကြီးလေးပါပဲအမြဲတမ်းဘာဖြစ်နေပါလိကုန်ကန်ပစ္စည်းနေတယ်အမြဲတမ်းဘာဖြစ်နေပါလိဓာတ်ကြီးလေးပါလို့ဒီအမြဲတမ်းဘာဖြစ်နေပါလိအဟောင်းနေကုန်ကန်ကုန်ကန်ကုန်ကန်ပြီးအတ္တတွေအစားထုတ်အစားထုတ်မရောက်နေဘူးလားအသက်တွေစားထိုးရောက်အဟောင်းတွေကုန်ခန်းနေတာပဲဟုတ်တယ်လားအဲဒါလို့ကုန်ခန်းပစ္စည်းနေလို့ဘုန်းကြီးတို့နေစဉ်နေတိုင်းမလုပ်ပေးနေရတာစားပေးနေရတာရေတွေချိန်မှပြတ်တော့ပေးနေရတာဓမင်းတွေကျွေးနေရတာအေးလို့ရှိနှွေးအောင်လုပ်ပေးနေရတာနှွေးလို့ရှိအေးအောင်လုပ်ပေးနေရတာဟုတ်တယ်လားအိုက်လိုက်တာပံကားတွေမှုပေးနေရတယ်ဟုတ်တယ်လားအန်တကာနေရမိမိပြတ်သွားပြီဆိုလို့ရှိရင်ဘယ်လိုခံစားရဘုရားထံတော်မလေးခေါင်းတွေမူလာတယ်လို့ဖြစ်လာခွေးတွေပြန်ပြီးတော့ဟုတ်လားခေါင်းတွေမူလာတော့ဖြစ်လာတယ်လို့ခန္ဓာကိုယ်ကြီးပင်မလာတဲ့အစင်မဖြစ်ဖြစ်လာတဲ့ဖောက်တာကိုဟုတ်တယ်လားခန္ဓာကိုယ်ကြီးကဖောက်တာတေဇောဓာတ်ကဝင်ပြီးနှိစက်တော့တာပဲဟုတ်တယ်လားတေဇောဓာတ်ဝင်ပြီးတော့ပူပြီးပြန်ပူလိုက်ပြန်ပြီးအလောင်းပူလိုက်ပြီဆိုရင်ဒီကဓမ္မတွေလို့ထင်လို့ဆင်ပြေသေးရဲ့လားအာအေးချက်လိုက်ပြီဆိုနေလို့ထင်လို့ရသေးလားအမျိုးဆုံးပြင်ပေးနေရတဲ့ခန္ဓာကြီးပဲဟုတ်တယ်လားဒါဆိုဘုန်းကြီးတို့ခန္ဓာတရားဓမ္မတွေခန္ဓာကိုဘုရားရှင်ကယံတို့တဲ့သင်တို့ခန္ဓာကိုယ်ကပတ္တဝီတိသောအာဘောဝါယောဓာတ်ကြီးလေးပါတို့ဖြင့်အမြဲတမ်းဘာဖြစ်နေဖွဲ့စည်းထားတဲ့ခန္ဓာကြီးပဲဖွဲ့စည်းထားတဲ့ဟောဒီယုတ်ကလစီးတွေဟာယုတ်ခန္ဓာကြီးတွေအမြဲတမ်းသူဟာတသမတ်တဲ့တည်တည်ငြိမ်ငြိမ်မရှိပါဘဲနဲ့ကုန်ခန်းပစ္စည်းနေသေးတယ်ဘာဖြစ်နေပါလိမနေ့ပိုင်းထဲလိုက်နေ့လည်းရှိသေးသလားအေးလေပဲထဲလိုက်ညနေရှိသေးသလားအမြဲတမ်းပါဖြစ်နေတယ်ကုံဆုံးနေတယ်ဟုတ်တယ်လားအမြဲတမ်းပြုပြင်နိုင်ပါမှာတည်တန်းခွင့်ရနေတဲ့ခန္ဓာကြီးမဟုတ်လားဘာလို့နိုင်ပါမှာပြုပြင်နိုင်ပါမှာတည်တန်းခွင့်ရနေတဲ့ခန္ဓာကမပြုပြင်မင်းနဲ့ပြစ်ထားလို့ဖြစ်ပါဦးမလားဒါကြောင့်မလို့ခန္ဓာကိုယ်ကြီးကိုဘုရားရှင်ကဘာလေးပါတို့ပြင်အမြဲတမ်းဖွဲ့စည်းထားနေရပါလိတန်ကြီးလေးပါတို့ဖြင့်ဖွဲ့စည်းထားတဲ့ဟောဒီခန္ဓာကိုယ်ကြီးသည်မြဲမြံမှုရှိမရှိချမ်းသာမှုရှိမရှိကိုယ်အလိုသို့လိုက်မလိုက်ဩကိုယ်ဖြစ်ရှင်သလိုမဖြစ်ပေးပဲကိုဆိုတာလေးကိုသဘောပေါက်ထားရမယ်ဟုတ်တယ်လားဘယ်တော့ပဲထထားပြီညာတော်တော်ကြာရင်ဟိုအဆင်ပြေပြီလို့မှတ်ထားလဲတော်တော်ကြာအဆင်မပြေဖြစ်လာပြန်ဖောက်လာပြန်ဟုတ်တယ်လားသူကြွေးထားပါလေအစင်ပြီးအောင်တော့ကြွေးမွေးထားတာပါပဲတတော်ကြာလို့ရှိရင်သူကညင်လာပြန်ပြီညူညင်လာပြန်ပြီအိုးနုံပြီးဖြစ်လာပြန်ပြီကြည်စမ်းပါဦးနှစ်ဆက်လိုက်တာခန္ဓာကြီးဟုတ်တယ်လားဘယ်သူကနှစ်ဆက်နေတာနှစ်ဆက်မှယောဂီများသဘောပေါက်သလားဟမ်နှစ်ဆက်မှသဘောပေါက်သလားအော်ငါခန္ဓာနှစ်ဆက်နေပါလားခန္ဓာနှိစေနေပါဘောလားဩဘယ်ရှင်ဒီသူကနှိစေလိမ့်မယ်တဲ့သေကာလိတိဘယ်ရှင်ဒီနှိစေလိမ့်မယ်သေအောင်ဒီနှိစေမယ်တားထားလို့ရသလား
siri wari ne belau pe miwe miwe asin dah ini pelang usah ni ada. Tak jamu lo ini dia hod dia na bobo di alo yang tengah rodi gak sa yogi di so poin doya kanaji. Yoi mia yashita de ikaraza kaya sude iko kaya jiti nyando pye jimbang mia swa taupi do jidan ma amango amana jidan ma pe male nga pe male pogo pe male tatawa hoda la nga pye ne ting pai siya shiti ye la tambo shite kana go yido pyo siya chalo ya ba oma la. Pajang leh melu si kanak kui. Nampak deh, penambah dobe puasa dah balik. Tungsen nampak do kota dah dobe puasa jadi kanak jibe. Hoda lah. Pido tu dia piasinga. Balik baru pih. Dan jili baru pih. Amin mana puasa jadi kanak jibe. Ada dan jili baru puasa jadi kanak kui jadi. Tu ye kang tadi ka kolon leh kagalama. Yunena uzak wayamu, apa ye me? Orde yunena uzak way biru miamaja kema, kanaji di, pungsan di, mabiasi lagula, pupu yau nama, kanago ya pupu pangwa bi pebolame, pangwa biru, ho tibo bibo di yuzi lame. Pasal dia kan, amyo di ni yoshe biro, apa sih yang, ani yang tu pun yoshe, apa sih yang ni yang, amai yang tu pun yoshe bi lal me. Pasal dia kan, cuitan, nan nwe nbe kan cuitan me, nak kong dia cuitan me, wamai dia pang dia wamai bau bau jalan me. Eh dah di ni dah biasa me, selalu si, bolo di sado, bolo di nbe dongli bi lal jam bi lal semua ayuju. Ada lah. Adi ayuju tu dia, mana ayuju mana yang ciri lendari, labirah, sarari, kita mau. Karena kalau nyume, bi pungbi, sami, pebani dari, takutin, tercecin, tercecin kita karena kau jibo. Poin tu karena kau degelu mian. Yunen na, oza kuedwalu, tania ma horunga sura. Ludelu si, desa pin sura. Mione, juana, wedania, todema, tapi lebih terhaja. Nyisir ema, mami ucap, pelajar cekali. Elo pelajar ni kena ma, kena goji ya. Pungsa anjur tu, ma piang luai labu la. Ini adu ba kama chani. Padahal pada bagole jabian lo, adu ba ji kena go era di dua biaji. Oh, pungsa sami cari tuan lo, biasi gabiu lo. Leka koyo kaya sirau di koyo kaya. Bukan ini biji dah jidok terus cai, adali kah mem metete pelade mem maulade, cili nade khosi kedo pelade, oh cili nade, begini lo kui a sura kewari kui a di, oh kini mui di labi satu konyap, hola, kini kah le lasa le mui kah le lasa le kini kah le lasa jah le, oh kini kah le te yo me. Hello, kanak kau iya. Oh, abis macam ni biar orang cili ni ada galai beramio tu ada amio tu lupa. Biar seni ni ada, mari disanya lu. Abu di kopo, ada lah. Hello, poin tu kanak itu cuci cili ni kongji kongji ikan kongji ikan. Mereka ni paksa, ke? Mereka ni itu pelai dek kanak ni mah dah itu paksa dek. Bau tu ada, oh, aji di sini cakap, air ada di tauca, tauca, terus kalau biolu po, lambi dah cini ya deh, pegu cakap, oh, sesuatu kau naik pabi, oh, ngakkan aji alebe, dilu bego, ngalai tni calo si, di bawah aji biolu bi tua ya mabala, koko mesin jenjaya bula, dah kaya kata, tadi baik siapa memang sabya hota bi dano. Kau amu yaru pama, tiada tuan mian mende. Mimi kanaya pisingan lego, asaga asoh,
没了的心啊，啥味道？对的看，对味道好的看了，不要假装的心里去压嘛。爱的楼梯面的压嘛，喏，看那个这个楼，我叫人家记得哦，这个好的别谈了，去看那个包瓦皮没包皮的包在那边，到了讲我这个好啊，这块你个好啊，搬片啥？我亏啊，你个好啊，这块搬砖搬啥多便宜？刚我这边摔多便宜，来忙我这块摔多便宜，洗到里这块摔多便宜。王白的阿弟阿弟嘛，拍个卫生嘞，得了话的啥嘞？乖乖，搞得了话的心里边没，好点啦。俺那老朋友都看了，这个他妈的看了，别他们输赢。阿白白别骗骗哦，阿杜吧，干么当？谁把输了？不如我干的骗。为你来干的，为我不干的骗哪没？为心的干的骗哪没？还当为给你干的骗哪没？不灭三灭，别的这些有些比较多，一点嘛不灭三灭的人，记住记住，没搞老的，碰上的的，没明来也无啦。然后说，阿弟阿有数，那说八家里没？阿弟阿有数个嘞，哦，这个女的不单说，那个米里面嘞，阿弟的拉拉米，拉拉多没，所以表弟比较好，你这样子表一把，做爸妈，没洗掉吧啦？阿有数嘞，没洗吧啦？都明白没？这看的，哎，这罗明明身体嘛，那没得问题，阿有主的没那的，阿有主没，阿有主个，怎么差阿有？哎，这有主个，事业事业了，变起变起变起，阿有主了，没起没起，哦，没，你当你当都叫，阿露露，哎，表家味道，这看的，没得浪费了，表家多路，表的偏多的，哎，你表个进来表了，进进来表哈，里里里带的偏就把我们洗掉，那怎么没洗那个面没要给留意，那个面没？把输赢，爸妈们媳妇，但妈都人家都他妈没上边个，都落后他比的。看那个人嘛，没洗的都不够对呀，没的。好哒，哎喽，看那个年赛季的看那里嘛，不够没洗的，都忘没洗。啊，吃的了，他那没洗，来来没洗，洗来没洗，搞来没洗，忘没来没洗，洗的个，靠看里都顾得洗的，靠自家里都顾得吧。我们说的比你阿伯靠伟大的大目的阿伯大目的我们说的没事来来没事来没事过来没事看来来没事大目的那边的没有做大目的那边阿们干着靠伟都是送出来这样的苦的吧呗那比你的不阿里都来说的吧的比你告诉的比你要讲不过多少都给他的那说的比你的好的啦ပညာကိုနှုတ်လိုက်တဲ့ခဏလေးမှာဘာကြံတယ်မိတော့နာယုတ်နှစ်ပါးပဲဖြစ်တယ်။ဘာနှစ်ပါးပဲကြံလိမ့်မယ်။အဲ့ဒီတော့ဘုန်းကြီးတို့ခန္ဓာကိုယ်ကြီးကိုဘုရားရှင်ကရံတို့တဲ့။သင်တို့တဏ္ဍာတဏ္ဍာထဲမှာကာယကတတတိတရားတို့ဖြင့်အကြည်မှန်မြတ်စွာခန္ဓာကိုယ်ထဲမှာတကယ်ထင်ရှားရှိနေတဲ့အမှန်ရှိကိုတတိညာကပ်ပြီးတော့ကြောင်းကြတဲ့ကြည်တိုင်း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 မှာတဲ့။အမှန်ကိုအမှန်တိုင်းမြင်ရလိမ့်မယ်။ဘာကိုမြင်ရမယ်တဲ့။အမှန်ကဘာသာရှိတယ်။ကံတွေပြားစီရလဲ။ယောက်ျားလဲ။မိန်းမဆိုတာလဲ။ပုဂ္ဂိုလ်တော်ဆိုတာလဲ။လက်ရှိပုံသဏ္ဍဆိုတာလဲ။ဩပညာကိုခွာလဲလို့ရှိရင်ပရမတ်တွေ့သွားပြီကို။ဟုတ်တယ်လား။ပညာကိုနှုတ်နံယုတ်နှစ်ဖြာ။ပညာကိုနှုတ်ရင်မှကြံတယ်။ခန္ဓာတကူလုံးမှာဘာဒီနဲ့ဘာရှိတယ်လဲပြီးတော့တိတက်တဲ့သဘောနဲ့ဖောက်ပြန်တဲ့သဘောဒါပဲရှိတော့တာဟုတ်တယ်လားအဲ့တော့ဘုရားရှင်ကယံတို့တဲ့ကာယကတ္တသတိဘိကဝေဘာဝိတဘာဝိတမုလိကတ္တမဘလမနိတန္တမတ္တကတ္တမတ္တပရိယောသနာအဲ့ဒီခန္ဓာကိုယ်တကူလုံးမှာညံနေအကဲကဲပြီးတော့ကြောက်ညာဆက်ပြီးတော့ကြည့်လိုက်သည်ရှိတော့ဤကရဇခန္ဓာကိုယ်ကြီးမှာဘာတကူမှမရှိပါလားလို့ကမ္မထံအာယုံကလေးတို့ဖြင့်စိတ်ကိုတွေ့တိထားရပါမယ်ဟုတ်တယ်လားခန္ဓာကိုယ်ကြီးကိုအနိစ္စရဲ့လို့မြင်ပြီးတော့ကြည့်ရမယ်ဒုက္ခလို့မြင်တွေ့မြင်တွေ့ပြီးကြည့်ရမယ်အနတ္တလို့မြင်ပြီးတော့တွေ့ရမယ်အနိစ္စတရားတို့ဖြင့်အမြင့်မပြတ်တည်ထားတဲ့ခန္ဓာကိုယ်ကြီးပဲတကယ်လို့မှနိစ္စတရားတွေပျောက်ကွယ်ပြီးအနိစ္စခန္ဓာကြီးပါလားဘယ်နေရာကြီးအနိစ္စစာမေမွေးခြင်းကိုကြည့်လိုက်ပြန်တော့အနိစ္စအယိတို့အယိပါကြည့်လိုက်ပြန်တော့အနိစ္စဟုတ်တယ်လားအသာဒီအယုဒီယုဒီချင်းဒီဥဒ္ဒဥဒီဥဒ္ဒကြည့်လားအနေစာအနေစာအနေစာအာလုံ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 အနေစာဘာမမြဲဘာမမြဲဘာမမြဲအာလုံပျောက်ကွယ်ပျက်စီးသွားမယ်ခန္ဓာကိုယ်ကြီးပါလားလို့လည်းပဲမြင်ရမယ်တဲ့
No? And look, Kanda ye, go a muyaru, tin shamu lidigu, Jima, nyanswa, poindo de garamaruga, pok twin bida, mina yamede. And look, Kanda go ma, tin shan a shidigo, a shidan, debi say, oh, not tin the loop, bama mobala. Naruga, holunga, tingeda, hold the little tingi get it. ตะแกยอกจาไปแม่มีมาไปปกติเนี่ยยอกจาเนี่ยไม่ไม่มาเลยชะเลยไม่ได้แม่ขอยอกจาขอได้คันนาโหจิได้ป่าวยอกจาสุดาชาจิได้คันนาซะเวงก็ยอกจาลูกขอดล่ะไม่เข้าม้วยญีก็ยอกจาไม่มาขอดล่ะอะยีทูอีบาขอโลยะดล่ะอะต้าดิขอโลยะดล่ะอะโจดิขอโลยะดล่ะอะยูดุงญีขอโลยะบ่มล่ะจาตุนี่เนี่ยเนี่ยตัวขอทวยต้งซั่วท่าล่ะเป้เอาล่ะเตชีดิเตชีดิเลยปิตุเตชีจิงๆไงซะเนี่ย อบริวิญญาณเนี่ยอาบอเนี่ยเสร็จแล้วตะคู่ดิตะคู่ดิจิได้สิตาอยากจะขอละจะสิตาไม่มาขอจะสิล่ะปกขอจะสิตาล่ะไม่สิดอกบาเพลุไม่สิดอกล่ะเลยจิตันเลยไม่สิดาบากูอสิกูทินชาอสิกูเอ้ญาติเนี่ยจิอ่ะมั้ย ဒုက္ခနာကိုတကူလုံးမှာထင်ရှားကြည့်နေရတဲ့ဟောဒီမြင်နေရတဲ့ခန္ဓာကြီးပတ္တနာမျက်စိပြန်လှမ်းပြီးတော့ကြည့်နေကြည့်လို့မြင်နေရတဲ့ခန္ဓာကိုယ်ကြီးယောက်ျားမိမဘုံသနာမိမမိအဋ္ဌိယဘာဝယုတ်ပုရိသဘာဝယုတ်အဋ္ဌိယပုရိသဆိုတဲ့ဘာဝယုတ်နှစ်ပါးပေါ်မှာကြောင်းရဆိုင်တခုစီတို့ခွဲကြည့်ဘယ်မှာလဲယောက်ျားဘယ်မှာလဲမိဘယ်ပုဂ္ဂိုလ်ဘယ်မှာတတ်တော်ဘာရှားလို့ရပါဦးမလားရပါ
မရှိကိုအရှိဖြစ်နေဆွဲမနေတာဟုတ်တလားဘာကိုဆွဲမနေပါလိအေးမရှိတာကိုအရှိဖြစ်နေဆွဲမနေလို့ဘုန်းကြီးတို့တရားဓမ္မတဏ္ဍာမမညာဖွညာနဲ့လွဲမနေတာပေါ့ဆွဲမလို့လွဲမနေတာဟုတ်တလားဘာမနေလို့เออအစွဲမှန်းနေသေးတယ်မြတ်ကအလွဲဒီအာလုံးမေမေတနာမှာအမှန်ဒီအမှန်တရားဒီနဲ့အကုန်လွဲနေတော့မှာပဲဒါကြောင့်မလို့ခန္ဓာဆိုတဲ့တရားကတကူလုံးမှာဘဲချင်းပြီးတပန်းချင်းတပန်းကိုလိုတကူလုံးကြည်လိုက်ကြည်လိုက်ကြည်လိုက်ဩပထဝီဓာတ်တွေပြည်နေတယ်အာပထဝီဓာတ်တွေပထဝီဓာတ်ပထဝီဓာတ်ဘယ်နာကြည်စမ်းကြည့်စမ်းမအောင်ခန္ဓာကြည့်လို့ရှိရင်ဘယ်လိုတွေ့မလဲမာသဘောလေးပျော့သဘောလေးတွေ့မှာပေါ့ပြီးတော့ပူပူအေးလေးတွေ့မှာပေါ့ပူပူနွေးနွေးလေးတွေ့မှာပေါ့သဘာဝတည်းလေနံပါတ်1မာမှုပြောမှုကိုတွေ့ရင်ပထဝီဓာတ်ကိုတွေ့တာဓာတ်ကိုတွေ့တာနော်ဘာကိုတွေ့တာဒီအဆိုင်ခဲတရတ္တန်ဏကတော့ဒါပညာကိုတရားဓမ္မတွေနဲ့ပညာနဲ့ ਪਰ မတ်ကိုတော့ခွဲထားဖို့လုပ်တယ်ရှင်းတယ်နော်ခန္ဓာကိုပူပူနွေးနွေးလေးတွေ့တဲ့သဘောကဘာလို့ခေါ်ပါလဲတိသောတ္တသူ့ကိုဘာလို့ခေါ်မှာယုတ်တရားဘာတရားတယ်လဲအထဲလို့မတွင်နဲ့ဒါသူမာမာကြီးတောင်းတောင်းတင်းတင်းကြီးဆိုတာပထဝီဓာတ်မဟုတ်လားပထဝီဓာတ်အဲ့ဒီပထဝီဓာတ်ကိုဘယ်လင်းယောက်ျားရဲ့မိန်းမရဲ့တော့လက်ပဲရှည်ပဲလို့ထည့်ထားတာနော်အာအဲ့ဒါလက်ချောင်းကြီးပဲရှည်ချောင်းကြီးပဲဒူးကြီးပဲဝမ်းပတ်ကြီးပဲခေါင်းကြီးပဲလို့သမုဒ္ဓိအဖြစ်သမုတ်ထားတာဟုတ်တယ်လားအမှန်ကတော့ပါဓာတ်ရှိတယ်ပတိဇောဓာတ်တို့ဖြင့်ဖွဲ့စည်းထားတယ်ပထဝီဓာတ်တို့ဖြင့်ဖွဲ့စည်းထားတယ်အဘောဓာတ်ဆိုတဲ့ရည်ဒီပဋ္ဌဲမှာထည့်ထားကြကြည်ပါလားတရားဓမ္မတို့အရည်ဒီခန့်ချခန္ဓာကိုယ်ထဲမှာရည်တက်တယ်ခံသွားပြီရည်တက်ခန်းလျှောက်လာလို့ကြည်ပါဖြစ်တယ်အာဒီလျှောက်လာတယ်ဟုတ်လားနှုံးလာတယ်နော်ခန္ဓာကိုယ်ကရည်တက်ခန်းလျှောက်သွားပြီဆိုနေလို့ထင်လို့ရပါဦးမလားခန်းလျှောက်လာတယ်နေလို့မရဖြစ်လာတယ်စိုက်ဓာရည်စားလို့ရှိရင်ဘလို့မသွားဘူးလားလို့မရတော့ဘူးဟုတ်တယ်လားအဲ့ဒါကြောင့်ခန္ဓာကိုယ်တစ်ကိုယ်လုံးမှာအမြဲတမ်းဘာနဲ့ဖွဲ့စည်းထားပါလိမ့်ဓာတ်ကြီးလေးပါတို့ဖြင့်တိဆောက်ထားသောခန္ဓာကြီးပဲအင်ကြီးတဲ့အင်ကိုသက်ပေါင်းမြောင်များစွာတို့ဖြင့်တိဆောက်ထားပြီးတကယ်သို့ခန္ဓာအင်ကြီးကိုလည်းပဲဘာလေးပါတို့ဖြင့်ဒါဆိုရင်အိမ်တိမ်မှာအိမ်တဆောင်မှာလေးပင်တိုင်းအိမ်ကြီးဆိုရင်အိမ်သုံးလုံးနဲ့ဆောက်လို့ရပါမလားမရပါဘူးတိုင်လေးလုံးမှာခန့်ခန့်ခါဆောက်လို့ရမှာကို
ခန္ဓာကိုယ်ကြီးဟာလည်းပဲဋ္ဌကြီးလေးပါးတို့ပဲဖွဲ့စည်းထားသောလေးပင်၌အင်းငါအိမ်နဲ့လေးပင်၌ပါဩလေးပင်၌အင်းကြီးပါလားတို့အိမ်မှာလဲစီစံပထဝီဓာတ်တို့ပင်တီဆောင်ထားတဲ့တီဇောတဲ့အာဘောတဲ့ဝါယောတဲ့တခုစီတခုစီခြောက်ပေးပြီးကြည့်ဩပထဝီဓာတ်ဆိုတာအော်မာတဘောပြောသဘောတီဇောတဲ့ဆိုတာပူတဘောဤတဘောဝါယောတဲ့ဆိုတာဖွဲ့စည်းယိုစီးတဲ့တဘော အဘောဓာဆိုတာဖွဲ့စည်းရစီမှုတဘောဝါယောဓာဆိုတာတွန့်ကန်လှုပ်ရှားမှုတဘောဟုတ်တယ်လားတခါနာရိုင်သွားတာလေးတွေရှေ့ငိုက်ငိုက်သွားတာလေးတွေရှေ့ထိုးသွားတာလေးတွေနောက်ကိုရိုင်သွားတာလေးတွေအဲ့ဒါဘာတတ်ရဲ့လွန်တွန့်ကန်လှုပ်ရှားမှုဝါယောဓာရဲ့တွန့်ကန်လှုပ်ရှားမှုတခါတည်းသတိမရဒိုင်းဆိုငိုက်ကြသွားတာအိုးကျန်းနာထိသွားတာပဲဟုတ်တယ်လား ဒိုင်းဆူလက်တဲ့အမှတ်တရပြစ်ပြီးတော့ဒိုင်းဆူလက်သွားတာကြီးစမ်းပါဦးဘာတတ်ရတွန်းပစ်လိုက်တာဝါယောတတ်ရတွန်းပစ်လိုက်တာခန္ဓာကိုယ်ကြီးကအဖောက်ပြန်ပြီးအမြဲတမ်းမနေဘူးလားသူတို့ကိစ္စတွေသူတို့လှုပ်ရှားနေတယ်နော်ဒီဘုန်းကြီးတို့တရားဓမ္မတွေတတိနဲ့သိစီးပြီးတော့သူ့ကိုပြုပြင်ထားလို့သာလျင်တည်နေတာမပြုပြင်ဘဲနဲ့ဒီနေ့ပြစ်ထားလို့ရှိရင်သူတိဆောက်မှုတည်တံတည်တံ့ခွင့်ရပါအောင်
ဲဓာတ်ကြီးလေးပါတော့ဖြင့်ပြုပင်ထားပင်ညာတော်လဲပဲတနည်းကြလို့ရှိဟောဒီခန္ဓာကိုယ်ကြီးဟာဘယ်ကိုလွှင့်ပြရမလဲတဇပင်တော့ရှိစကားဘလုံးနဲ့ဟုတ်လားတဇပင်တော့လွှင့်ပြရမလဲလူသူမင်းဤတဲ့နေရာကိုလွှင့်ပြရမလဲဟုတ်တယ်လားကောင်းတဲ့နေရာလားမကောင်းတဲ့နေရာလားချမ်းသာစရာနေရာလားဆင်းရဲစရာနေရာလားအဲ့ဆိုရင်ဟုတ်ပြီခန္ဓာကိုယ်ပြစ်လိုက်ပင်ညာတော်လဲခန္ဓာကိုယ်အကြောင်းရင်းခံဖြစ်ခဲ့တဲ့ကံတရားတွေကတော့တရားဓမ္မတွေပါကိုအကျိုးပေးလိမ့်ဦးမယ်တန်ရှိနေသေးသူရှိဘာတွေအကျိုးပေးမယ်ခန္ဓာကိုယ်အကျိုးပေးမှာပေါ့ဘာကိုအကျိုးပေးမယ်ဘဝခန္ဓာအကျိုးပေးလိမ့်မယ်ခန္ဓာထပ်ပြီးရလာလိမ့်မယ်အဲ့ဒီတော့တကယ်ကိုလူဘဝလူဖြစ်စီတဲ့ကံတတ်တွေရှိရင်ဒုက္ခနာသွားပြီးရောပြန်ပြီးခန္ဓာဒုက္ခသစ္စာပြန်ထမ်းဟုတ်တယ်လားနတ်ဘဝနတ်ခန္ဓာအကျိုးပေးမဲ့ကံတရားရှိနေပဲနတ်ဘဝနတ်ဘိနတ်လောကသွားပြီးနတ်ခန္ဓာသွားပြီးခန္ဓာကိုတသွားထမ်းဟောသမထအာယုန်နေရှိသွားမယ်ဆိုရင်တော့ဒါမြတ်ပြီမြတ်ခန္ဓာသွားထမ်းအကုသိုလ်ကောင်းမှုတွေမရှိတဲ့ပုဂ္ဂိုလ်ကြတော့ဟောဒေါသနဲ့သိတဲ့အခါငရဲခန္ဓာသွားပြီးတော့ခံပြီးရောငရဲပြီမခံပြီးရောဟုတ်တယ်လားဟောမောဟတရားတို့ပဲသုတေသိကြသွားပြန်တော့လည်းပဲတိရစ္ဆာန်ဘဝအတုတကယ်ဘဝနဲ့သွားပြန်ခန္ဓာတောင်းဝထမ်းပြီးရောလောဘလွန်ကဲပြီးတော့ငံကောင်းဥစ္စာငါးလေးပြပစ္စည်းဥစ္စာတွေ့တာကန့်ကြီးပြီးတော့လောဘဇောနဲ့သိပြန်တော့လည်းပဲပြိတ္တာဘွားနဲ့ထမ်းပြီးရောခန္ဓာကြီးဒါဆိုရင်ခေါင်းအမျိုးမျိုးပြောင်းနေရတာလည်းပဲဘသူရဲ့စီမံချက်ကံဘသူစီမံတာကံကိုအာဂုံနေသိမြတ်ကာလပတ်လို့ကံလန်းစဉ်ကတော့ဥနာတိမဟုတ်လားဒါဆိုဒီနေ့ဘုန်းကြီးတို့တရားဓမ္မနဲ့ဗာလန်းစဉ်ကြောင့်ကြိုးစားနေကြပါလိမ့်ညံလန်းမပေါ်ရောက်ဖို့ကြိုးစားနေတာဟုတ်တယ်လားဘုရားရှင်ကပြောပါလေရံတို့တဲ့အကျင့်ပုဂ္ဂိုလ်သည်ငါဘုရားမိန့်တော်မူသောကာယကတ္တာတတိကိုယ်မူရတဲ့မူရတဲ့ပေါ်မှာထိုင်နေတဲ့ချင်းဖြစ်စီထိုင်နေတဲ့တိုင်းမှာမတ်နဲ့ထိုင်ရက်တဲ့ကလည်းပဲမတ်နဲ့ရက်သွားတဲ့ကလည်းမတ်နဲ့သွားအိတ်တဲ့ကလည်းမတ်နဲ့အိတ်စားတဲ့ကလည်းလျှက်တဲ့ကလည်းဟောအမူရပြုလို့တိုင်းပြုလို့တိုင်းမှာဘာရှိရမလဲတတိကာယကထာတတိနော်ဟုတ်တယ်လားခန္ဓာဤကိုအမူအရာတိုင်းမူအရာတိုင်းလေးတွေမှာခန္ဓာအမူအရာလှုပ်ရှားမူအရာတိုင်းလှုပ်ရှားတဲ့အမူအရာတိုင်းမှာပါဠိကပ်ပြီးကြည့်နေရမှာပါလေတတိညာကပ်ပြီးကြည့်နေရမယ်တတိနဲ့မြဲလာချင်းထိုင်ခြင်းရင်လည်းပဲထိုင်ခြင်းမှန်းသိရမယ်ထခြင်းရင်လည်းထခြင်းမှန်းသိရမယ်သွားခြင်းရင်လည်းသွားခြင်းမှန်းသိရမယ်လှမ်းခြင်းလည်းလှမ်းခြင်းမှသိရမယ်ရက်ရှင်လည်းရက်မှသိရမယ်ကန်ခြင်းလည်းကန်မှသိရမယ်စားခြင်းလည်းစားမှသိရမယ်ယူခြင်းလည်းယူမှသိရမယ်ရေချိုးခြင်းလည်းရေချိုးခြင်းမှသိရမယ်ရေခွက်ရှိတဲ့နေရာလှမ်းတာလေရေခွက်ရဲ့လှမ်းတာလေတန်းနေလှမ်းတဲ့ကယူလာတဲ့ခါမှာရေခွက်လေးကြည်ထက်တာယူလာတာယူလာတဲ့ခါမှာခန္ဓာကိုယ်လုံးချင်းလောင်းလိုက်တာလေကအေးသွားတာလေးဒီအမူအရာပြောင်းလိုက်တဲ့နေရာမှာအမှတ်ချီးပြီးတော့ဘာလုပ်နေရမလဲကြည့်ပေးနေရမယ်ရည်ရှုတဲ့အခါလည်းပဲဘာနဲ့ရှိနေရမယ်အမှတ်တရနဲ့ရှိနေရမယ်ဟုတ်တယ်လား
เอ้ยอย่าบอกอย่าตัวพี่น้องเลยไปชินองลีดีอุชาดาชินองลีปิวดาเบียนาสองลีกูเข้าดาสองลีดีปิวดาเบียนาสองชงลีดาลีดีหอยยาเบกูทายเนี่ยนี่ยากาเลตัวนาเลจินาเลตัวนาลีดียาเบกูสองปีดอกหอยเดียไม่เป็นนี่ตัวนาลีดีอามุยานเองมุยานเองมาโยกิมยากาอามีเอ็ดาบาชิปีนี่ยามะโกมุยามะตัดที่ชิยามะเป้มุยานเองมา เออโกมุยาได้มุยาเนี่ยพยัญชนะแก้กระดาษตีโกมุยาได้มาตีดีกับบีรสสองจีนี่เนี่ยปกติเนี่ยขณะเด็กโกลุ่มอ่ะพี่บอกเลยอมุยาพี่รู้เดี๋ยวอมุยามาได้ไม่ดีอ่ะงาเล่หมดตัวเลยปกติแล้วตัดดอกอะไรไม่หกอ๋อตู้ตัวบอกตัวอเมียนะพี่รู้ไหมพี่รู้นี่บ้าปอล่ะเอาเดี๋ยวละอ๋อขณะกูอยากพี่รู้ยิ่งเป็นแล้วแบบพี่รู้เป็นแล้วแบบพี่เป็นทำพี่เป็นทำตีเมียจีตีด้านจีใครข้างจี พาตะคุมามาชีบูจีดีแต่เนี่ยขังเงินขังกังพาตะคุมามาชีบาเป็นเนี่ยจีมามีอะไรตัวกงกังเบสินีได้ไหมอาลูเบสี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 เ
ဟုတ်တယ်လားထင်ရှားအရှိလေးပေါ်မှာတတိလီကပ်ပြီးတော့ကြောင်းကြကြကြည်တန်းကြည်တန်းမှာအမားတွေပျောက်ပြီးတော့အမှန်ကမှလည်းမြင်သွားခြင်းကြောင့်အမားပျောက်ပြီးအမှန်ရောက်သွားမှာပေါ့ဘာကိုရောက်ပြီးတော့အမားပျောက်ပြီးတော့အမှန်ရောက်သွားတယ်ဩဘယ်ပဲကြည်ဩဟိုတုန်းကခန္ဓာကိုယ်ကြီးကိုရှောသလိုထင်လှသလိုထင်ခဲ့တယ်အင်းဘာလို့ရှောသလိုလှသလိုခင်စရာလို့မေမောစရာလို့ဘာလို့ထင်နေပါလိမလဲလို့မေးလို့ရှိရင်စိတ်မှာဘာအာယုံလဲကန့်ညိနေလို့ကိရိတာအာယုံဘာလဲကန့်ညိနေလဲအေးကိရိတာအာယုံဆိုလောဘအာယုံနေဒေါသအာယုံနေမောဟအာယုံနေမာမနအာယုံနေထိနာမိတ်တာအာယုံနေစသည်အပြင်ခန္ဓာတစ်ခုလုံးမှာအဲ့ဒါမေစရာအာယုံနေအဲ့ဒီအာယုံနေကန့်ညိနေတဲ့ဒီမှာကာလပတ်လို့ဘုန်းကြီးတို့တရားဓမ္မတွေပွားသည်ချမ်းသာခြင်းတရားနဲ့မရောက်နိုင်ပါမလားမရောက်နိုင်ဘူးเนาะကဲလောဘနဲ့ကံ့ညိနေပြီဆိုခန္ဓာခင်လာပြီခန္ဓာခင်လာပြီဝေဒနာလေးပေါ်လာပြီလောဘကအနာကပ်လာပြီအေးနားလိုက်တာကျင်လိုက်တာဟောမခံရင်ဖြစ်လာအဲ့တော့မခံမရထင်ဖြစ်လာတဲ့ခန္ဓာလေးမှာယောဂီပုဂ္ဂိုလ်ကငါရောလာရောဘာရောလာတယ်ငါနာတယ်ငါကျင်တယ်ငါကြိုက်တယ်ငါကြိုက်ဆိုအဲ့ဒီငါနောက်ကဘသူပါလာတယ်တဏှာကလာကလာဘုသူကလာလေခင်တာကိုဘုသူခင်တာလေခန္ဓာခင်လုံးလို့ခင်တော့တဏ္ဍကတ်သွားပြီဟောငါနာလေငါခြင်းလေငါဆိုရဥစ္စာလေဒိဋ္ဌိဟုတ်တယ်လားဟောငါအဖြစ်နဲ့သိမ့်ပိုက်လိုက်ပြီးတော့ငါထဲမှာမာနလေပါသေးတာဟုတ်တယ်လားတဏ္ဍကလည်းကတ်လိုက်တဲ့ခန္ဓာလေးပါရွှေခြင်းနဲ့ပြောင်းခြင်းနဲ့ဟောရွှေလိုက်ပြောင်းလိုက်လှုပ်ရှားလိုက်အဲ့ဒီတော့ကုသိုလ်စိတ်ကလေးတွေကဘာဖြစ်သွားပြီအဲ့ဒီရှိမှာဆုတ်သွားတာပေါ့ကမ္မထအာယုတွေဆုတ်သွားတာပေါ့ရှင်းရလားဘာဖြစ်လို့လဲမင်းခန္ဓာခင်လုံးလို့မခမ်းရဲ့နာမကျင်မကြိုက်မကြိုက်မခမ်းမောင်ကြောက်တယ်ပင်မမကိုကြောက်တယ်အဲ့လိုခန္ဓာကိုယ်ကြီးကိုပင်မမကြောက်နေသေးတယ်မှာကာလာပတ်လို့အမှန်တရားတွေကိုဘယ်တော့မှမသိနိုင်ဘူးယောဂီတို့ဒါကြောင့်မလို့မြတ်စွာဘုရားရှင်ကယောယူပါယရဏအဘိညာဏတိသောဒုက္ခအဘိညာဏတိတဲ့ယောဂီပုဂ္ဂိုလ်သည်ရူပယေနဟောတိယုတ်ခန္ဓာကိုယ်ကြီးကိုအဘိနန္ဒေတိနှက်သက်ပြီးတော့မခမ်းရဲ့ဘဲနဲ့နှက်သက်တွေ့တာပြီနေဤသောတောပုဂ္ဂိုလ်သည်ဘာဖြစ်တယ်ခန္ဓာကိုယ်ကြီးဒုက္ခဆင်းရဲခြင်းကိုအဘိနန္ဒေတိနှက်သက်တဲ့ပုဂ္ဂိုလ်ပဲတဲ့ခန္ဓာကိုယ်ကြီးကိုညာတာနေတဲ့ပုဂ္ဂိုလ်ဟာဒုက္ခသစ္စာကိုနှက်သက်နေတဲ့ပုဂ္ဂိုလ်ပဲတဲ့ယောယူပါယရဏနာအဘိနန္ဒေတိသောဒုက္ခနာအဘိနန္ဒေတိယောဂင်ပုဂ္ဂိုလ်သည်ယူပါယနာခန္ဓာကိုဖောက်ပြန်တဲ့ယုတ်တရားပေါ်မှာနာမိနန္ဒီမနှက်သက်ဘဲနဲ့ခိုင်းစီပြီးတော့တရားတို့ဖြင့်လုံလဝုဒ္ဓရာတင်ပြီးကြင့်ကြံပွားများအားထုတ်ပြီးခိုင်းဤမလုံမချက်တင်ညာအိမ်တွေပဲကြိုးစားပြီးခိုင်းဤသောတုပုဂ္ဂိုလ်သောပုဂ္ဂိုလ်သောပုဂ္ဂိုလ်သောပုဂ္ဂိုလ်သည်ဒုက္ခဆင်းရဲကိုနာအာပိနန္ဒီနှင်ထုတ်နေတဲ့ပုဂ္ဂိုလ်ပဲဒုက္ခကိုမလိုချင်တဲ့ပုဂ္ဂိုလ်ပဲတဲ့ဟုတ်တယ်နော်ခန္ဓာကိုယ်ကိုညာတာနေတဲ့ပုဂ္ဂိုလ်ဟာဒုက္ခကိုနှစ်သက်နေတဲ့ပုဂ္ဂိုလ်ပဲတဲ့ခန္ဓာကိုမညာမတာပဲနဲ့ခိုင်းတဲ့ပုဂ္ဂိုလ်ဒီခံဒုက္ခကိုမနှစ်သက်တဲ့ပုဂ္ဂိုလ်ပဲဒုက္ခကိုနှင်ထုတ်နေတဲ့ပုဂ္ဂိုလ်ပဲတဲ့ဒါဆိုကိုယ့်ကိုယ်စီနေဖះရှင်ဆုံးမစကားနဲ့ဒီနေ့ကြည့်လိုက်တို့ခန္ဓာကိုညာနေသလား
มันยังไม่ได้ใครนี่ตะล่ะเข้าใจละก็สินะเลยฮะขานาโกยิวนามาจิมาไกมาไกมาจอดเดขานาโกยิบมาเป็นมาเนี่ยโอ้เอ็งเมียละลูกศิษย์เนี่ยช่วยในเปียงนี่เนี่ยลูกได้ช่วยได้เปียงเนี่ยไอ้ที่ปกติบาผิดนี่ล่ะเดขานาโกญาณีลูกเตยาเนี่ยหนีมาล่ะเวมาล่ะตาพระศีงะไม่หนอมูได้สะกะลงนี่เนาะถ้าสุยเตยาอ้าดุได้ยอกิปกติโกเนี่ยอะเตบาลงยามะแมงแก่กั่วเปนเนี่ย เลี้ยงแต่ยาตัวเลี้ยบ่กูดีกูเนี่ยเดี๋ยวบาลูยามะแม่งเงี้ยกูเป็นเนี่ยแล้วน่ะวุ่นยาเต็มไปด้วยทายในเส้นพิเศษยาในเส้นพิษตัวในเส้นพิษที่เลี้ยงแต่ยาตัวเลี้ยบ่ต้องอริยาบุตรอริยาบุตรได้มากูมุยาอีที่ช้ามุ่งแต่ที่ช้ามุ่งได้มาบาปีบาปียามะเนี่ยจริงจริงพามาแท้แท้จีเป็นยามะเข้าใจละเอางามมาหกูตู้มาหกูตัดดวามาหกูอ๋อขานาหกบาละยกขานานาคายกนาขานาไปพิจารณายกนานิพิจารณายกนานไปมุยดารายกนานาตีดารายกนานไปอ๋อยกนานิพิจารณาไปได้
ထဲမှာထင်ရှားရှိမှုသဘောလေးတွေကိုညံတော့ဖြင့်အကျဉ်းပန်းများစွာကြည်ပြီးတော့မိမိတို့ရဲ့အဲ့ဒီအကြည့်ခံအပေါ်မှာအကြည့်ညာဆင်းပြီးတော့ဝိပဿနာညံလေးတွေပေါ်လွင်လာအောင်ကြိုးစားနိုင်ကြပါစေ။ပွားများနိုင်ကြပါစေ။အားထုတ်နိုင်ကြပါစေလို့မေတ္တာပို့ရင်းလက်အိုရှိအိမိနာပုညကမေနဗုဒ္ဓမြတ်စွာဆင်းနေရ၏ဟောပေါ်ညွန်ပြအပ်သောတရားတော်မြတ်တို့ကို나ယူမှတ်သားသုံးသပ်ဆင်ခြင်ရသောကုသိုလ်စေနာတရားစွာတို့ကြောင့်ဧကတတံဂေရာဂာမိဒေါသမိမောဟမိဇာတိမိဇရာမိမရဏမိသောကမိပရိဒုဝမိဒုက္ခမိဒုက္ခမိဒေါမနတမိဥပါဒာမိဆိုတဲ့မိစေတလိတို့၏ခယံကုန်ခန့်ရာဖြစ်သောအမတ္တဒုက္ခံမချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုဣတိဆက်ရောက်နိုင်အောင်ကြိုးစားနိုင်ကြပါစေကုန်ကြိုးစားနိုင်ကြပါစေကုန်သတည်းအဲကုသိုလ်စိတ်ကိုရင်ဝင်ပိုင်ပြီးတလောကလုံးကိုမေတ္တာဖြန့်ဝေကြသို့အထင်ရမအထင်ရမညာတရဝါချမ်းသာကိုစိတ်မြဲကြပါစေအန္တရာယ်ကင်းဘေးတွင်ရှင်လည်းငင်းချမ်းသာကြပါစေအောင်အယမညာတရဝချမ်းသာကိုစိတ်မြဲကြပါစေအန္တရာယ်ကင်းဘေးတွင်ရှင်လည်းငင်းချမ်းသာကြပါစေ။နန္ဒာစေကြဝလာမြာသရဝါချမ်းသာကိုစိတ်မြဲကြပါစေ။အန္တရာယ်ကင်းဘေးတွင်ရှင်လည်းငင်းချမ်းသာကြပါစေ။နန္ဒယောတရားနာမြာသရဝါချမ်းသာကိုစိတ်ငဲကြပါစေ။အန္တရာယ်ကင်းဘေးတွင်ရှင်လည်းငဲချမ်းသာကြပါစေ။ကိုစိတ်နှပြဘေးရန်ကွာကြံမာကြပါစေ။ကိုစိတ်နှပြပေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီလုံးညုံကြပါစေမေတ္တာရန်သူဒေါသမုအမှုကင်းပါစေမေတ္တာရေချမ်းကိုယ်စီဖြန့်အေးချမ်းကြပါစေခန္ဒီနှလုံးကိုယ်စီသုံးရှင်ပြုံးကြပါစေဒုမြင့်သာစွန့်ကဘာလွန်အေးချမ်းကြပါစေဒုမြင့်သာစွန့်ကဘာလွန်ငြိမ်းချမ်းကြပါစေဤသို့ပြုရာမြံပုံညာကြောင့်အမတ္တခေမံဤနိဗ္ဗာန်ကိုဧကံထုံးချောင်းရောက်စေတော်ယနေ့ယခုအတုံးတမ်းမြတ်ဘာဂကို
Ivasaya Nyotahane Koma Sangya Kosaunaka Ayinsahwe Siddhamya Lungzo Pongtong Zendip Phyephye Danya Shishi Danya Viniyadu Yajya Bhase Inga Vedi Miyadwe Dhabu Ozeta Udo Niya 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 Yudha Nujya Bhagavala Priya Dura Gaudo Buddha Adho Mjidhane Yaudo Adho Yadho Udo Mandamya Dugo Vamya Vanda Swapshi Adho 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 Udo Mjya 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 Yudha Mujya Bhagavala Priya Dura Gaudo Buddha Adho Mjedhane Chanokdo Adho Yadho Kudho Mandamya Dugo Vamya Vanda Swashe Adho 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 Kudho Mjya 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 Yudha Mujya Bhagavala Priya Dura Gaudo Buddha Adho Mjedhane Chanokdo Adho Yadho Kudho Mandamya Dugo Vamya Vanda Swashe Adho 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 Alo Yadana Sandamya Keto Ijantaya Shijaya Yue Yisubhan Dabwe Koji Ko Nga Teya Thu Dwe Chapaase Yagi Mya Tishe Nga Sabhiro Mimiro Tegai Lo Mey Shinti Pien Trepi Sinchang Li Bali Ma Sinchang Sangamane Panana Selo Sinchang Mabito Ma Ise Na Yuko Sauni Yoyin Sakari Mya Bimani Bane Sakabhyo Nebhi Deyam Mye Aung Koko Koko Sang Chau Pa Abhyo Sakabhyo Nebhi Deyam Mye Aung Koko Koko Sang Chau Pa